မှာတော့တရတီးပြပါမယ်ကျွန်တော်တရတီးလေးပေါ်လို့အားဒီမှာပြပါမယ်တရတီးပေါ်လို့တဲ့ဒီတော့ဟေးဒီမှာပါတရတီးရပေါ်လို့ပါကျွန်တော်ကြီးပါတရတီးပေါ်လို့ပါဒါတော့ကျွန်တော်ရိပ်ပါကျွန်တော်တရတီးတွေတော့ရှာမှာပါခဏလေးပါကျွန်တော်ထောင်းအောင်ယောက်ျားတွေအဲ့ဒါဒီအဲ့လုံးကောက်ခဲ့လိုက်တော့ဘယ်လုံးကြီးတော့တော်ကြီးပေးကောက်ပြီမပေးကောက်ဘူးအတော့ဝါဦးစတားတွေတောင်မှထည့်တော့ဘူးတောင်းလားရောက်မကဲမနဲ့ကျွန်တော်တို့ရှုပ်ပင်းထွက်ကြမှာပါတိုင်းတော့တခြားရှုပ်ပင်းထဲမှာထည့်သွားမှာတိုင်းပေါ်လို့ဆိုရင်ဒီနှလုံးကြည့်ပါအဲ့ဒါတော့ပါလေကျွန်တော်တို့ကတော့လာ哇！哪都哇，妈妈，我都有点懵懵。我都有点懵懵。我都等下了，都笑下了。ဒီမှာကျွန်တော်တို့ဒီမှာတရတီးတွေမြတီးပါအိုးကြီးတွေတွေ့နာမှာအိုးဒီမှာကျွန်တော်တို့စပင်ထွက်နေတာဝေးရောက်လာပါပြီမဟုတ်ပါမโอ้สเตปยาล่ะดิတော့อ่ะလို့ပြလာတယ်ဒီအလုံးလေးရင်းလေးပါလေဒီလုံးမို့ထိုးတွေမို့လို့ပြီးစူးလိုက်တာလေတေးရောညောင်ရှိသွားတယ်ကျွန်တော်တို့ shopping ကနေပြောင်းနေကျွန်တော်ဒီလုံးယူပြီးလိုက်မရှာတာပါဘူးပြီးတော့ကြတော့ကျွန်တော်တို့တမင်နန်းစာယူတို့သွားပါမယ် Oh my god ချိုးပင်တရားလေးတွေပါရိုင်းလိုက်တာနားရဲဟာနဲ့ဒါပေမဲ့ကျွန်တော်တို့နောက်ထပ်နေရာတထူးရတော့ဒီနေရာပါဟိုအဲ့ဒီဒီတက်နေမှုရင်တော့ဟုတ်ပါဘူးအဲ့ဒီဟာတွေတက်နေမှုရင်တော့ညောင်းကျူးမှာပါတဲ့ဒီရတော့အဲ့ကျွန်တော်စိတ်ပါလေစီးတွေပါလို့ဆိုပြီးစိတ်တူးလို့ကျွန်တော်တို့ပြေးရပါတယ်အဲ့ချိန်မှာသူတွေကဟိုဘက်မှာတို့ဒီမှာဆောင်းကြောက်လို့ဆိုင်ပါဦးကျွန်တော်ဒီမှာကြိုက်တယ်လို့ကျွန်တော်ဒီမှာပါရပါမယ်ကျွန်တော်ဒီမှာပါဒီတရတီးပေါ်လို့ပါတရတီးပေါ်လို့ပါနေရောပါဒီမှာကျွန်တော်တို့တရတီးပေါ်လို့ပါအေးပါတော့အေးပါတော့ကျွန်တော်တို့တရတီးပေါ်လို့ပါတရတီးရှေ့ပေါ်တာပါ
မတနော်ဖမ်းလို့အဲ့တိုင်းလုပ်လိုက်ပါတယ်ဖမ်းလို့ပြီးညာတော့ပါရိုင်နိုင်ပါတယ်အမအတီးကျွေသွားပါတယ်ကျွန်တော်အဲ့ဒီချိန်မှာရှောက်သွားရင်လည်းအကြီးတထုတွေ့ပါတယ်ကျွန်တော်တို့ဒီနားလေးမှာရှောက်သွားရင်လည်းသွားမယ်အဲ့ဒီဒီလိုရတော့ဒီနောက်လည်းမပြီးသေးပါဘူးကျွန်တော်တို့အိမ်ဘက်ပြန်သွားအောင်ပါပြောက်သွားတာအိမ်ပြန်သွားပြီဟုတ်တယ်ဟိုမှာခြေထောက်တွေတွေ့လားအဲ့ကျွန်တော်ဗီဒီယိုကတော့ခုချိန်မှာအပြီးသေးပါဘူးကျွန်တော်ဗီဒီယိုဒါတော့တော့ဗီဒီယိုအားတော့အခုမပြီးသေးပါဘူး။ဒီမှာကကျွန်တော်တို့ပြန်ပြီ။ကျွန်တော်ကတော့ဗီဒီယိုမပြီးတတ်သေးပါဘူး။မှာပါကျွန်တော်မေကျွန်တော်ဒီမှာပါမေလို့နေတော့ပါ။ဘိုင်းလို့ဗီဒီယိုကတော့ဗီဒီယိုကတော့ပြီးသွားပါပြီအားလုံးပဲ like and subscribe လေးလုပ်ပေးကြပါအောင်လို့ကျေးဇူးတင်ပါတယ်